ဒီတ okay, no, oh si so ေ so in, no, av av. ာ့ဒီနေ no, ့ကျ ya, ooh, ွန်တော်တိ so in, no, si so in, ု si ့ဆက no, si ်ဆံမစည် e းပွားရေ e းมาဆိုရင်ဒါဝင်ငွေတွေကျွန်တော်တို့ရှားရှိဖို့အတွက်ဆိုရင်ပေါ့เนาะဒါအများကြီးလှုပ်ဆောင်ကြမှာမလို့ပါဘူးခင်ဗျကျွန်တော်တို့လွယ်လွယ်လေးပါပဲပေါ့เนาะဒါအချက်လေးကျွန်တော်တို့၃ချက်တည်းနဲ့လှုပ်ဆောင်အောင်มาဖြစ်ပါတယ်ခင်ဗျာဝိုး၃ချက်လေးတည်းနဲ့ဝင်ငွေတွေအများကြီးဒီနေ့ပိုင်ဆိုင်ရမှာဖြစ်တယ်ဒီနေ့အချက်လေး၃ချက်ကတော့ဒါပါနေလဲဆိုရင်ပေါ့เนาะကျွန်တော်တို့ဒီနေ့ဒီစီးပွားရေးมาဆိုရင်တရားဝင်စီးပွားရေးဖြစ်တယ်ဒီလိုမိတ်ဆွေတို့ပေါ့เนาะစီးပွားရေးလုပ်တဲ့ခါမှာတရားဝင်တာနဲ့တရားမဝင်တာဘယ်ရောက်ပို့ကောင်းလဲအိုး တရားဝင်တာပိုကောင်းတယ်ဒါကြောင့်မလို့ပေါ့နော်ဒါကြောင့်ကိုရဲပေါ့နော်တရားဝင်ပတ်စပို့ဒါမှမဟုတ်မတ်ပုံတင်တိုင်းပတ်ဝင်လေးပေါ့နော်ဒါ300ဘတ်လင်းနဲ့စတင်ပြီးတော့ကျွန်တော်တို့တွေကလှူဆောင်ရတာဖြစ်တယ်ခင်ဗျ300ဘတ်လင်းကျွန်တော်တို့လှူဆောင်လိုက်တာနဲ့မိတ်ဆွေတို့အနေနဲ့အသက်အာမခံချက်ယူပြီးတော့ဘတ်တတိယောင်ပေး ਉ မအိုးအသက်အာမခံချက်ယူချင်းလားဩေးမယူချင်းသေးတော့နင်နေစောသေးတယ် โอเคเนาะအဲ့အသက်အမှန်ခံချင်ဘတ်တသိန်းဆိုပြီးတော့ရရှိမှာဖြစ်ပါတယ်ခင်ဗျာเนาะပြီးလို့ချင်းမိတ်ဆွေတို့ပေါ့เนาะဒါซีบွားရေလုတ်တဲ့နေရာမှာအစဉ်ပြေစီရဆိုပြီးတော့ซีบွားရေ website ဟုတ်လား ID code တွေလဲရရှိအောင်มาဖြစ်တယ်ซีบွားရေ website ID code ဆိုတာမိတ်ဆွေရဲ့ဝင်ငွေတွေជីလို့ရမယ်နေရာတိုင်းမှာလုတ်လို့ရမယ် internet line စတဲ့နေရာတိုင်းနိုင်ငံတိုင်းမှာကျွန်တော်တို့ကလုတ်လို့ရမှာဖြစ်တယ်ခင်ဗျာဟုတ်လားခင်ဗျာကိုယ့်ရဲ့ဝင်ငွေတွေជីရှုစစ်စစ်လို့ရမယ်ပေါ့เนาะပြီးရင်ကျွန်တော်တို့ပြည်စည်တွေကိုလဲဒါဈေးနှုန်းချူတာဆိုတာ ਨੇ ဈာတုံးခွင့်ရှိမှာဖြစ်တယ် พี่ๆของเราเนี่ยนัมเบอร์2บลูมโยมซาติญได้มั้ยเลข2แชร์เลยอ่ะเนาะเราเนาะเรารู้ซีบัวยอ่ะဆိုရင်ပေါ့เนาะဒါแชร์ယာဝင်ခွင့်ပေးထားတယ်ခင်ဗျာซีบัวยတမဖြစ်ခွင့်ပေါ့เนาะဒီနေ့แชร์ဝင်လိုက်တာနဲ့မိတ်ဆွေတို့အကျိုးမြတ်တွေကို60မှ60ရာခိုင်နှုန်းပြန်ရမှာဒါဆင်းကျွန်တော်တို့แชร์ဝင်တာຫນမျိုးရှိတယ်ခင်ဗျာအသေးစားနဲ့အကြီးစားဆိုပြီးတော့ရှိတယ်ပေါ့เนาะဒါအသေးစားကတော့စူပါဗိုက်တာလို့ခေါ်ပါတယ်အကြီးစားကတော့အဲကဇီက티브လို့ခေါ်တယ်ခင်ဗျာ โอล่ะครับเนี่ยซุปเปอร์ไบท์ตาဆိုရင်တော့950တဲ့ကျွန်တော်တို့အမတ်ရှိပြီးတော့ငွေပမာဏကျွန်တော်400ပတ်ဝင်ခြင်းကြာတက်มาဖြစ်တယ်ဒီနေ့400ပတ်ဆိုတာအလကားပေးလဲရတာမဟုတ်ဘူးเนาะတခြားလူတိလေးကပြောတယ်ငါ400တောင်းတော့မယ်ရှာဝင်400တောင်းတော့မယ်မဟုတ်ဘူးเนาะဒီနေ့မိတ်ဆွေတို့သွားမတိုက်ဘူးလားကောင်းမစားအောင်လားအဲဒီနေ့အဲ့ဒီလူမျိုးကိုကအပြင်မှာဝယ်တုံးပတ်စံကုန်တော့ဒီနေရာမှာ400ပတ်ဝင်ခြင်းလေးတုံးလိုက်တာနဲ့စီးပွားရေးတမဖြစ်ခွင့်ရပြီခင်ဗျာโอ้ဟူเนาะ နတ်တ်တသ်တ်သုောပ်အရှိသောမမာတတာ်သောလပ်က်ကာပသာ်မတတ်သတပ်တသကကမတ်သသတ်သတပတသ်တမာသကသ်တ်တမာ်သသမာတတ်က်သသတာတ်နတတတ်ပု်သမြာ်။ ဟုတ်အယမ်းမတန်တယ်เนาะကျွန်တော်တတ်တတ်မှာတစ်ချောင်းနဲ့ကျွန်တော်ပစ္စည်းလဲပြင်ရမယ်စီးမွားရေးဆိုရင်လည်းနိုင်ငံတကာမှာလောက်လို့ရမယ်ဟုတ်လားခင်ဗျာเนาะဒါကျွန်တော်တို့ဒီနေ့ဝင်လို့ဒီနေ့လုတ်ဆရာမလို့နှစ်လားအချင်ရတယ်ခင်ဗျာเนาะဒါရက်ပေါင်း60တီးပေးရပါတယ် ఓకే เนาะဒါနောက်ဆက်ကျွန်တော်တို့နံပါတ်3မှာဆိုရင်လဲမိတ်ဆွေတို့အနေနဲ့အန်တီလိုမျိုးလောက်ဆောင်ပြီးတာ ਨੇ တဲ့250တော့ပေါ့เนาะဟဲ့လား1000ပေါ့ဝင်းချင်ကျွန်တော်သုံးပြလိုက်တာ ਨੇ မိတ်ဆွေတို့ပေါ့เนาะဒါဝင်းဝေ6မျိုးကို ပြန်လေပြီးတော့ရရှိအောင်มาဖြစ်တဲ့နိုင်ငံခြား level key တွေပါไลပาร์ခွင့်ရมาဖြစ်တဲ့ခမ ्या โอเคနော်ဒါဆိုရင်ကျွန်တော်တို့အဲဝင်ငွေโอเคနော်ဒါကျွန်တော်တို့ဝင်ငွေခြောင်မျိုးဒါဝင်ငွေခြောင်မျိုးอ่ะကျွန်တော်တို့ဘာရည်လဲဆိုတော့ပေါ့เนาะဒါ number 1လက်လီအမြတ်ခမ ्या ဒီလက်လီအမြတ်ဆိုတာဘယ်လိုမျိုးပိုင်းဆိုင်နိုင်မလဲကျွန်တော်တို့တွေကအဲဒီလက်လီအမြတ်ဆိုတာဈေးရောင်းကြိုက်တဲ့သူတွေဈေးရောင်းတာဝါသနာပါတဲ့သူတွေရရှိနိုင်တဲ့ဝင်ငွေခွင့်လန်းဖြစ်တဲ့ဒီနေ့ဒီတဲမှာဈေးရောင်းကြိုက်တဲ့သူတွေပါလား โอ้เลลี่เอี่ยมๆแหมเนาะอ่าแหมๆยောင်းหินแหมๆยามแหมไม่ยောင်းเต็ดๆตูแล้วไม่ยากอูบ่ဟုတ်တယ်မလားโอเคเนาะเออဒါလက်လီအမြတ်ဘယ်လိုမျိုးရမှာလဲဒီနေ့ကျွန်တော်မိုးကလဂျင်တပူရောင်းမယ်ဆိုရင်ကျွန်တော်ရောင်းဈေးဝယ်ဈေး1,090 мян ยောင်းဟင်1,500ဒါဆိုဘယ်လောက်ဈေးမျက်မလဲ700စေဘူးဆိုရင်ရโอเคเนาะအကန့်သတ်ရှိလို့ရင်เนาะအကန့်သတ်ရှိရမှာပဲโอเคเนาะဒါအကျွန်တော်လက်လီအမြတ်โอเคဒါဒီရောင်းတဲ့လူတွေရောင်းမယ်နံပါတ်1โอเคเนาะဒါနံပါတ်1ဝင်ဝင်ရကြတော့ ဟမ်မိတ်ဆက်သူကြီးပဲဖြစ်တယ်ဗောနော်ဒါမိတ်ဆက်သူကြီးဒီမိတ်ဆွေတို့နေတယ်ဗောနော်ဒီနေ့ဒီစီးပွားရေးမှာဆိုရင်ကိုကဒီစီးပွားရေးကိုကိုကိုယ်တိုင်ကအရင်သုံးကျွန်တော်ဝင်ရောက်ပြီးတော့လောက်ໄခံခဲတယ်ဟုတ်လားခင်ဗျာဒီနေ့ကိုနဲ့ကိုဒေါင်းလိုင်းဘယ်သူအရင်ရောက်လဲဟမ်မိမိကိုယ်တိုင်ကျွန်တော်တို့တွေကအရင်သုံးဝင်ရောက်ပြီးတော့လောက်ໄခံခဲတယ်အဲ့ဒီမှာဆိုရင်ကျွန်တော်တို့ဗောနော်ဒီနေ့စီးပွားရေးအခွင့်အလမ်းမြင်လို့ကျွန်တော်တို့ကရှယ်ယာဝင်ဈေးသားဗောနော်အဲ့စကရက်နဲ့ဖွင့်ခဲတယ် หึล่ะโกโกดายอควินแลเนี่ย見ลูกย้องลาเลลาပြီးတော့ तै နဲ့ต้านเนี่ยหลูจินลูกဟုတ်ล่ะไอ้มาနေရင်းเนี่ยตะลาခု1000 2000หลูจินลูกရှင်อยากဝင်တော့မဟုတ်လားဒါဆိုရင်ကိုရဲ့ပတ်ဝန်းကျင်မှာไอ้มาနေရင်းเนี่ยဒီလိုမျိုးตะลาခု1000 2000หลูจินနေလူတွေရှိလားရှိတယ်သူပြောပြရဲလာ1000 2000ရမယ်เนาะလက်ရှိလောက်ကမถွက်ပဲเนี่ย1000 2000ပြောလာလက်ရှိလောက်ကถွက်ไล่မယ်ဆိုရင်ကျွန်တော်တို့6-5000ဆိုလဲย่าနိုင်ねခင်ဗျာโอ้ โอเคเนาะถ้าจารย์เราไอ้ห hmm. ลోมิょเราก็เ hmm. ปียกไปเลยมั้ยโค A โยเปียกไปเลยตูก็แลซีปั๊ยเฮมาเราสိတ်ဝင်ตาလို့เซียဝင်အကြီးသားဝင်လိုက်တယ်ไอ้စက်ကနေဒါဆိုရင်ねမိတ်ဆွေကိုသီးသတ်900ပေးတယ်ဟုတ်လားခင်ဗျာตูบတ်ตูซีปั๊ยเฮဆီယာဝင်တော့ကိုကို900ပေးတယ်လေးไม่กลัวล่ะတကယ်ဒီကြောက်ပြတ်ပေးတယ်900ရတယ်100ဆိုတော့ဘယ်တော့ပိုင်ဆိုင်တယ်မလဲโอ้กูเหรอဟုတ်လားခင်ဗျာအကန့်သမရှိလို့ရတယ်เนาะဟုတ်လားเนาะကျွန်တော်ဒါဆင်းကျွန်တော်ไอ้ဒီโค A ရတက်เซ็งเปียกပြားတဲ့กู B โกบีสู้ย like ีนเราโกเน่တော့မ ती တော့ဘူးဒါမဲ့သူကလဲစီးပွားရေးလှုပ်ခြင်းတယ်သူ့ကိုလဲပြပြပေးလိုက်မယ်ဒါဆိုရင်ကျွန်တော်တို့သူကစီးပွားရေးဆရာဝန်ဖြစ်သွားတဲ့ချိန်မှာကျွန်တော်တို့ตีตက်ကျွန်တော်တို့300ထပ်ပေးသေးတယ်ခင်ဗျာဒါဆိုရင်โกเน่မ ती တော့ဘူးဒါမဲ့ခန်းစားခွင့်ရရเนาะဒီနေ့ဒီစီးပွားရေးမှာตีตีမตีตีခန်းစားခွင့်ရတာဖြစ်တယ်ဟုတ်လားခင်ဗျာဒီနေ့ကျွန်တော်တို့ကอะไรโยมตีตีไม่ตียาพูดด้วยสิโกก็ซุปเปอร์ไบต้าแชร์ยาอธีซาโดยเนาะကျွန်တော်တို့ก็ตีได้ลูกไปยาแม้ လည်းအကြီးစားဆိုရင်ねမတိလဲပက်ဆက်ရမယ်ဒါဆိုရင်မိတ်ဆွေတို့ဘယ်ဟာနဲ့လုံးပါလဲအိုးလောကကြီးမှာတိတာနဲ့မတိတာဘယ်သူပုံများလဲဒါဆိုမတိတဲ့လူတွေပါပက်ဆက်ပေးမယ်ဆိုအရန်ကောင်းတာဘောနောအိုဟိုเนาะဒါအရန်နဲ့มาก้านเนี่ยခင်ဗျာမတိတဲ့လူတွေပါပက်ဆက်ရမှာဖြစ်နေเนาะကျွန်တော်တို့တွေဒါဆိုရင်ကိုက share วินอကြီးစားเนี่ยဝင်ท้าဖို့လုပ်တယ်ဟုတ်လားကျွန်တော်တို့နှစ်เซ็งရမယ်ဘောနောအကန့်သတ်ရှိလို့ရတယ်ခင်ဗျာโอเคเนาะဒါမိတ်ဆွေတို့เนี่ยပြီးလို့ရှင်ကျွန်တော်တို့ number 3ဝင်ွေ နံပါတ်၃ဝန်ွ Já, ေရတေ <AH ာ yeah, ့စတားမွေးထုတ်စုကြီးစတားမွေးထုတ်စုကြီးဆိုပါလေအဲကျွန်တော်တခြားဆိုရင်သိချင်မှသိအောင်မယ်လူ widetilde လေးဆိုတော့စတားမွေးထုတ်စုကြီးကျဲမွေးထုတ်စုကြီးလို့လဲခေါ်သေးတယ်ဟုတ်လားခင်ဗျာဒါဆိုရင်ကိုကကျဲမွေးထုတ်စုကြီးကိုလိုချင်နေဒါဆိုကျဲဖြစ်တာဘယ်လိုစတားဘယ်လိုဖြစ်တာလဲကျွန်တော်ကသိရမယ့်ခင်ဗျာစတားဆိုရင်ကိုတို့တိုင်းဒီနေ့စီးပွားရေးမှာမဝင်လာဘူးလားကျော်စီးပွားရေးอ่ะကျွန်တော်တို့၂ラインသွားလို့ခေါ်တယ်ခင်ဗျဘယ်နဲ့ညာပဲရှိတယ်ဟုတ်လားဘယ်တောင်ညာတောင်ကျွန်တော်ကို A နဲ့ โอบีบ่เปียเอตรุเนี่ยหยอดก็แลซีบอยมาบ่เนาะเสียหวยไอ้เสกดิเรารู้ผิดเลยโนโกก็สตาร์ทผิดตัวไปครับเหมีย่เอาล่ะครับเอลือหมิวเบเนญาผิดตัวไปสตาร์ทไม่ผิดตัวอุล่ะだโซไม่สวยสตาร์ทมวยทุ่งสุจีย้ายไปล่ะไม่อยากได้อูโกก็สตาร์ทผิดตาไปสิดีอ่ะสตาร์ทมวยทุ่งมาสตาร์ทมวยทุ่งสุจีโกย้ายมาหรอล่ะดีนี่โกเยดาวไลน์โกเยดีนี่ซีบอยဝင်ละได้อลุลุได้ล่ะเราตั้วยอดพี่แล้วบ่ล่ะโอ เต็มပြไปมั้ยอภิปรายไปมั้ยดังซึงตูกะเอาไม่หลุดตัดหลุดหลุดตัดรอ a1 เนี่ย a2 โซบิยอจํานวนตูเรีย2รอบเอ้ตูกะเลยเปรียบไปไลมั้ยไอ้ฉิม่าเนะ a1 a2 2รอบลงกะเลยจํานวนตูเรีย c5y 100หยาวินอจี้ซาหวนน้าซึงตูโอเซ็นดาไม่ผิดตัวหูละดังซึงตูวนวนเมียหูละตูเรียตูเรา g1 เตีย a2 กรีควินบลาวแลตูเรียตูท่องบลาวหยามาเลดีเบมมา600ดีมา600ตูเรียดังซึงจํานวนตูท่อง100ยัดตัวลงซุปบิรอ ကျွန်တော်တို့3000 1800ပြန်ပေးတဲ့ခင်ဗျာကောင်းလားအမေ။သူများကို1800ရအောင်ကုညီပေးလိုက်တာနဲ့ကို1800ရတာလေမကောင်းလားကောင်းတယ်။ तू လည်းပျက်ဆိုင်ရတယ်။ကောင်းတယ်။ဟိုဟေးဒါဆိုဒီစည်းဝါးရလူမျိုးကိုကုညီပေးမှပျက်ဆိုင်ရတာပေါ့။ကိုကိုယ်တိုင်အောင်မြင်ချင်လို့ရလားရအောင်ကို నే လက်တွဲလုပ်တဲ့လူတွေလှုပ်လှုပ်တတ်ပြီလားမလှုပ်တတ်သေးဘူးဆိုရင်မလှုပ်မလဲပြန်ပြီးတော့တင်ပြပေးမယ်။ तू လည်းပျက်ဆိုင်ရရင်ကိုလည်းပျက်ဆိုင်ရတယ်။ तू လည်းမပျော်ဘူးလားကောင်းတယ်။ကိုလည်းမပျော်ဘူးလား โอ้อารมณ์เปรอได้เนาะละครตันนี่นะครับอ่ะเดี๋ยวถ้าเราเจอเราสตาร์ตัวนึงโอ้ตา1800ปะเนาะสตาร์อกันธรรม షి เราม้วยทุบเลยครับเค้าเงี้ยโอเคเนาะดังนั้นเรานัมเบอร์4วงွေ4ก็อะทินพั้วสุจีลุขอเลยครับดีนี่ดีอะทินพั้วสุจีอ่ะตัวยังเก่านะไม่จ้องแล้วสรเราหลูอะยาสุอ่ะดีนัมเบอร์4 6โกเราจ่ายเนตะลุวนลาได้ตูดิจีเเล้วโหล่ะครับดีนัมเบอร์4 6โกดีนี่ မကြိုက်ဘူးလားဟုတ်နော်ကျွန်တော်တို့ဒီ number လေးချက်ကဆိုရင်ပေါ့နော်ဒါဟုတ်လား3 2 5 2အောင်မြင်နိုင်တယ်ချမ်းသာနိုင်တယ်ဒီဒီချမ်းသာခြင်းတဲ့သူတွေရှိလားချမ်းသာခြင်းဒီ number လေးချက်ကိုထေချာနားလည်အောင်လုပ်ဒါဆိုမိတ်ဆွေတို့အောင်မြင်မယ်နော်ဒီနေ့ကျွန်တော်တို့ဒီစီးပွားရေးမှာဆိုရင်ကျွန်တော်တို့ခုနပြောတဲ့နှစ်ラインပဲရှိတယ်အများကြီးမရှိဘူးကျွန်တော်တို့ဘယ်နဲ့ညာနော်ကျွန်တော်တို့ဘယ်မှာဆိုရင်ကို A အဲကို A ကနေထက်စင်း ตัวนี้ပြီးတော့တဆင်တဆင်တဆင်ကျွန်တော်တို့တငယ်ချင်းတွေတယောက်ပြီးတယောက်လူဦးရေတွေများလာတယ်များလာတဲ့အခါမှာကျွန်တော်တို့ပေါ့နော်သူတို့အမတ်၄1500တက်လာမှာဆိုရင်ကျွန်တော်တို့တွေပေါ့နော်ဒါဒီဘက်ချမ်းမှာ1200ညာမှာဆိုရင်လဲကျွန်တော်ကိုဘီကိုဘီကနေပေါ့နော်ကျွန်တော်တို့တယောက်ပြီးတယောက်သူရဲ့အဲသိတဲ့သူတွေမသိတဲ့သူတော့အဲ့လိုပြောများလာတဲ့အခါမှာတဲ့2250အမတ်တက်လာမှာဆိုရင်ကျွန်တော်တို့တွေပေါ့နော်ဒီလိုမျိုးဘေးမှာ1200ညာမှာ2250ဆိုကျွန်တော်ပိုက်ဆံရပြီခင်ဗျာ โอ้แล้วส่วนเจ้าพวกส่าบะโลย่าล่ะแลโกอ่ะใช่หยาอธีซาဆိုရင်เนาะ600ပဲရမယ်အကြီးစားဆိုရင်920ပဲရမယ်ခင်ဗျဟုတ်လားဒါကျွန်တော်တို့တက်လာมาဆိုရင်ဘလောက်กว่าလဲပေါ့အသေးစားနဲ့ကြီးစား190ပဲกว่าတယ်ခင်ဗျဒီနေ့190များလားအဲများတယ်တယ်မများဆိုရင်เนาะโอเคဒါဆင်းကျွန်တော်တို့ပါတော့ဒီဝင်ငွေอ่ะဆိုရင်တလားကိုတစ်ချိတ်နဲ့ပေးတော့မို့ထောင်း600တောင်ပေးတော့โอ้ 1600ဆိုမိတ်ဆွေတို့စဉ်းစားကြည့်1600ဒလာကို600နဲ့မြောင်းရင်ဟုတ်လား600နဲ့1600နဲ့မြောင်းရင်ဘယ်လောက်ရမလဲကိုသိန်းနဲ့6000ဒလာမှရမှာဖြစ်တယ်ဆရာဝန်အသေးစားဟုတ်လားအသေးစားဆိုရင်ကျွန်တော်တို့600အမြောက်920ဘယ်လောက်ရမလဲအဲတတန်းတသိန်း5000ဒလာပဲမကောင်းလားမကောင်းဘူးဒလာတွင်တော့ ఓకే နော် ဒါကျွန်တော်တလအတွင်းမှာရမှာဖြစ်တော့ကျွန်တော်တန်းတသိန်း500,000ဘတ်ကိုပိုင်ဆိုင်ရမှာဖြစ်တယ်ဟုတ်လားခင်ဗျမိတ်ဆွေတို့เนี่ยဒီဝင်ငွေရဆိုတန်းတသိန်း500,000ဘတ်ဒါဘလို့ရမှာလဲပေါ့ဒါဆိုရင်ကျွန်တော်ဒီမှာပြန်ကြည့်မယ်ဘလို့မျိုးရနိုင်လဲမိတ်ဆွေတို့ဒီလိုရနိုင်ပြီဆိုရင်ကျွန်တော်တို့လုံးဝမှမရမှာကတော့250အမတ်ကျွန်တော်ပိတ်ထားရမှာခင်ဗျ250ကျွန်တော်မေ့သွားတယ်ဆိုရင်ပတ်စံတပြားမှာရမှာမဟုတ်ခင်ဗျဟုတ်လားဒီနေ့ဒီစီးပွားရေးမှာဆိုရင်ကျွန်တော်3နှစ်မှ5နှစ်ကျန်းတာနိုင်တယ်အခွင့်အရေးရှိတယ်နားလို့လဲရပြီ အမွေလည်းပေးလို့ရသေးတယ်ဟုတ်လားဒီရက်အမွေပေးလို့ရရဲခင်ဗျာကျွန်တော်စီးပွားရေးဆိုရင်ပေါ့နော်ဒါဆိုရင်ကျွန်တော်တို့ဘယ်လိုမျိုးချမ်းသာမလဲဒီနေ့ကျွန်တော်တို့ကို A အဲကိုရနေတစင်းတစင်းကျွန်တော်မိတ်ဆက်ပေးလိုက်တဲ့ချက်မှာဒီဘက်မှာပေါ့ကိုနေသူရဆိုတဲ့အကူတယောက်ရောက်လာမယ်ဥပမာဥပမာအဲကိုနေသူရဆိုအရန်ကြိုးစားတယ်ထိုင်းနိုင်ငံမှာအလုံးလောက်တာမကြောက်မအောင်မြင်ဘူးဒီစီးပွားရေးမှာနှစ်နဲ့နဲ့ရှစ်လာနဲ့ဒိုင်မွန်ဖြစ်တယ်ဟုတ်လားသူရအမတ်တရားဆိုရင်ကျွန်တော်တို့နှစ်တန်းကျွန်တော်တို့ပေါ့နော်ဝဲကျွန်တော်တို့ပေါင်းပေးတယ်ခင်ဗျဒီညာဘက်မှာဆိုရင်လဲကျွန်တော်တို့တယောက်တယောက်တယောက်နဲ့ โค3เมย์ဆိုတော့အကူတောင်ရောက်လာခဲမယ်အဲ့ဒီအချိန်မှာသူကလည်းပဲပေါ့နော်ဒိုင်းနိုင်ငံမှာမအောင်မြင်မှုရှင်းနှစ်လောက်ကြာတယ်ဒီစီးပွားရေးတွူလိုက်လိုက်တော့၄နှစ်လောက် ਨੇ တလားကိုပေါ့နော်တသန်းအထိအောင်ရတယ်ဟုတ်လားသူအမတ်ดิဆိုရင်3သန်းနဲ့6သိန်းဒါဆိုမိစင်စဉ်းစားကြည့်ဒီဘက်မှာ2သန်း ქვენ ನೇ ရဘက်ဖြစ်တဲ့1,500နဲ့စားဒီဘက်မှာဆိုရင်3သန်းနဲ့6သိန်း2,250နဲ့စားအချင်းရ1,600ရတာဖြစ်တယ်ခင်ဗျာဒါဆိုရင်မိစင်4သန်းနဲ့6သိန်း4သန်း2သိန်း900,000ပဲမရဘူးလားဟုတ်ပါပြီโอ้ ဒါဆိုရင်ဒီနေ့ဒီနောက်ဆုံးမှရောက်လာတဲ့လူကကိုနဲ့တိဒလားမတိဘူးကိုခေါ်လိုက်တာလားမဟုတ်ဘူးဒါမှမဟုတ်ပတ်စံမရဘူးလားမရဘူးစู้စားတဲ့လူကျွန်တော်တို့ဒီဘက်ချဲမတည့်အောင်ကျွန်တော်ညာဘက်ချဲမဆိုရင်လည်းဒီနေ့ကိုစမ်းမင်းကိုနဲ့တိလားမတိဘူးဒါမှမဟုတ်သူကကိုရက်အောင်မှရောက်လာတယ်ဒီနေ့ဒီစီပေါ်ဟင်းမှာကိုတိတိမတိတိခေါ်ခေါ်မခေါ်ခေါ်ပတ်စံပေးတယ်ဟုတ်လားကဘာပေါ်မှာဆိုရင်စู้စားတဲ့သူကဆိုကိုစမ်းမင်းလို့ကိုနေသူလားလို့မျိုးနှစ်ယောက်ပဲရှိတာလား आओ เจ้าเราเบมาเตี่ยวญามาเตี่ยวเลยออมกินมั้ยဆိုရင်မိတ်ဆွေတို့အနေနဲ့မိတ်ဆွေတို့မအောင်မြင်နိုင်အောင်လားဘယ်တี่ยวညာတี่ยวဖြစ်နိုင်လားဖြစ်နိုင်ဖြစ်နိုင်အကုန်လုံးတသန်းတသိန်းရရမှာခင်ဗျာโอเคเนาะဒါကျွန်တော်သုံးနှစ်မှာငါးနှစ်အဲ့လိုမျိုးတသန်းတသိန်းရခဲ့တည်ရှိတော့ဒါမှမဟုတ်တသန်းမကားလို့တသိန်းပဲရခဲ့တည်ရှိတော့မိတ်ဆွေမလှုပ်ရှင်တော့ရင်အောင်ွေပေးခဲ့လို့ရရခင်ဗျာကိုရဲ့မိသားစု954လေးပဲဖြစ်စည်းလေးပဲသုံး ကိုရတာတသန်းလားတသိန်းလားဘယ်လောက်လဲကိုရဲ့ပံကတ်ထက်မှပြန်ရောက်တယ်ခင်ဗျာဟုတ်လားခင်ဗျာမိတ်ဆွေဒီနေ့လက်ရှိမှာစက်ရုံအလုပ်တွေမှာ90 100နှစ်ပေါင်း20လောက်ထက်တွေးကြလား तू ပြန်သွားမယ်ထွက်သွားမယ်ကိုရဲ့မိသားစုအမွေနဲ့ထားခဲ့လို့ရလားရအောင်ဟုတ်လားကျွန်တော်နှစ်ပေါင်း20တောင်လောက်တာလေဒီနေ့3နှစ်လောက်လေးလောက်တာတော့အမွေပေးလို့ရတယ်မိတ်ဆွေတို့နေစားမှာနှစ်ပေါင်း20လောက်တာဟုတ်လားနှစ်ပေါင်း20လောက်တာအမွေနဲ့ပေးရမတတ်အောင် ဒီမှာ3နှစ်လောက်ပဲလုံးမယ်တသိန်းရရတသိန်းရရပေးခဲလို့ရတယ်ဟုတ်လားခင်ဗျဟုတ်တယ်ဟောမိတ်ဆွေတို့ကနှစ်ပေါင်း20ကိုသွားလှုပ်ခြင်းနေတော့ဒီမှာအမွေနှစ်လည်းပေးလို့မရဘူးမိတ်ဆွေတို့3နှစ်လောက်လေးလေးလုံးပြီးတော့ကိုယ့်ရဲ့မိသားစုအစဉ်ဆက်အမွေနှစ်ခံသွားခွင့်ရမှာစိုးမကောင်းလားလုံးရလားပေးတယောက်ညာတယောက်ပဲနော်ဟုတ်ဩပေးတယောက်ညာတယောက်နေမိတ်ဆွေတို့ဒီစီးဝိုင်းမှာနံပါတ်၄ချတ်မှာအောင်မြင်နိုင်မှာခင်ဗျာโอเคကျွန်တော်နောက်ထပ်ကျွန်တော်တို့ဘောနော်ဒါ โอเคเนาะดานัมเบอร์5ဝင်ွေပေါ့နัมเบอร์5ဝင်ွေရာကျတော့ခေါင်းဆောင်မွေးထုတ်စုကြေးလို့ခေါ်တယ်ခင်ဗျခေါင်းဆောင်မွေးထုတ်စုကြေးမှာဆိုရင်ဘယ်လိုရမှာလဲအဲဒီနေ့ကိုကိုတိုင်ကခေါင်းဆောင်ဖြစ်အောင်လို့အလုံးလုံးမဲခေါင်းဆောင်ဖြစ်ပြီဆိုတာနဲ့ကျွန်တော်တို့တွေပေါ့နော်ဒါကိုရဲ့ G1 ကိုမဘလောက်ပြင်မလဲခေါင်းဆောင်ဖြစ်အောင်သင်ပေးမယ်ခေါင်းဆောင်မွေးထုတ်စုကြေးဆိုရင်ခေါင်းဆောင်မွေးထုတ်ပေးမယ်ဟုတ်လားတို့ခေါင်းဆောင်မွေးထုတ်ပေးလိုက်မယ်တသိန်းရသွားတယ်ကိုကိုကျွန်တော်တို့တွေပေါ့နော်ဒါဘယ်လောက်ပေးလဲဆိုတော့1000ပေးတယ် ကိုတတန်းရရတော့တယ်ဆိုရင်20 ያ ခိုင်းတော့ကျွန်တော်បង3ដਿੰបីដែរခင်ဗျឌីဝင်ងွေတော့အကန့်တ်မရှိပဲကိုမှာတတန်းပဲဒီမှာဆိုရင်ကျွန်တော်အကန့်တ်မရှိဟုတ်လားဒါ10ယောက်ဲမွေးထုတ်လိုက်တာเนาะတကယ်လို့100ယောက်မွေးထုတ်လိုက်မဲ့ဆိုရင်တတန်းရတဲ့သူကိုဘယ်လောက်ရမလဲ3တန်းဟုတ်လားခင်ဗျ ಓ ဒါပထမဆုံးစိတ်မရှိသေးတာเนาะတွေ့ကြည့်ဒါ10ယောက်ဒါဆိုရင်ကျွန်တော်ဇာတူနဲ့ပြန်တွေးမယ်အယောက်20ဆိုငါဘယ်လောက်ရနိုင်လဲဒါဆိုကိုဘယ်လောက်မွေးထုတ်မလဲခင်ဗျအများကြီးမွေးထုတ်မှာမဟုတ်လား เซยอกตอบีละโอ๋อ้ายยี้เนาะดาจึนเราตะเซ็มแมฉิเดกี1พี่งจึนเราไอ้กี1เนี่ยทดเซ็มเปียเปะไล่เดกี2ดาแมกูไม่ติบดูดาแมบ่าหลงๆยาเลยตวาบีรอရှင်းပြเป๋ตင်ပြเป๋อูญีเป๋จึนเรามะเป๊ยอูละ20หอยไค่น้อเตียวโซยงจึนเราดิตะตองยาย2000ตะเต็งยาย2000ตะตั้นยาย2000นะเต็งဟုတ်လားခင်ဗျာดาโซยงဒီနေရာมาโซยงလေตะตั้นอะเซยอกหลอกย้ายตวาเมโซยงกูบะหลอกเปลี่ยนย่านได้เลยณตะตั้นหมอบบูล่ะခင်ဗျာ ดังนั้นဒီမှာလဲနှစ်တန်းဒီမှာလဲနှစ်တန်းဆိုဘယ်လောက်ဖြစ်ပါကြီးလဲโอ้ဒီတစ်กุญญีပေးရောဒီတစ်မย่านနိုင်หรออกั้นตําชี้กุญญีပေးလို့ရတယ်มวยทုတ်ไปလို့ရတယ်ခင်ဗျာเนาะတော့နောက်ဆုံးမှာဆိုရင်ဆို1000หอยไข่นูมပေးတယ်1000หอยไข่นูม3000အထိပေးထားတယ်ဟုတ်လားสุสุป๊อกဆို60 1000หอยไข่นูมဆိုရင်ကျွန်တော်တို့တွေ3000ဆိုရင်1000ပေးတယ်ခင်ဗျာဟုတ်လားဒါဆိုရင်ကျွန်တော်ကိုမတိတာတော့မှာ3000တောင်ပေးတယ်เนาะကျွန်တော်ညံ့ๆกุญญีပေးညံ့ๆရမယ်ဒီနေ့ဒါဆင်မိတ်ဆွေလိုစဉ်းစားကြည့်လိုက်ဒီซีป้อยท์မှာ तू ဒီလိုမျိုး90အရခိုင်တော့ရတာဘာကြောင့်ရတာလဲ။သူတို့အကူညီပေးလို့မဟုတ်ဘူးလား။သူတို့ဝင်ဝင်ရောက်အကူညီပေးလို့မဟုတ်ဘူးလား။ဒီနေ့မိတ်ဆွေတို့ तू อ่ะအရင်ယောက်တဲ့နောက်ကလာတဲ့လူတွေကိုအကူညီပေးရတယ်။ဒီနေ့မိတ်ဆွေတို့နောက်မှရောက်ခဲ့တယ်ဆိုရင်တော့ချက်စီရလို့လား။မဟုတ်ဘူး။အကူညီပေးမဲ့လူတွေမရှိဘူးလား။ရှိပါသေးတယ်။ဒီစီပွားရေးဗာစီပွားရေးလေ။အဲသူများကအကူညီပေးနေတယ်။ကိုယ့်ရဲ့စီပွားရေးသူများကအလုပ်လုပ်တော့ဝင်ဝင်ရောက်အကူညီပေးရတာမဟုတ်ဘူးလား။ เออดังซะไอ้เมสโทรนี่เนี่ยๆกุญญีเนี่ยๆဝင်ဝင်ရမှာခင်ဗျာအကန့်တတ်မရှိပေးထားတယ်เนาะကျွန်တော်နောက်ဆုံးမှာဆိုရင်ကျွန်တော်တို့ပေါ့เนาะဒါဗားလဲဆိုတော့ဂုံပြူစုချေးလို့ခေါ်တယ်ခင်ဗျာဒါဂုံပြူစုချေးရတော့1 time born น่ะလို့လဲခေါ်တယ်1 time born ကတော့ကျွန်တော်တို့တချေးပေါ့เนาะဒါไดมอนย่ามาย่าဖြစ်တယ်ไดมอนလိုချင်လားဂုံပြူစုချေးရမှာไดมอนမရရင်ဂုံပြူစုချေးမရဘူးဟုတ်လားဒါဆိုရင်ကျွန်တော်တို့ไดมอนဆိုရင်2သိန်း Blue Diamond ဆို3သိန်းပေါ့အဲအမြင့်ဆုံးမှာဆို70ပေါ့ ဟုတ်လားစူစုပေါင်းဂုံပြူစုခြင်းမှာ16တန်းနဲ့9သိန်းပဲပေးထားပါ रे ခင်ဗျာ။ဟိုးโอเคเนาะဒါကျွန်တော်တို့ဝင်ငွေ6000မကောင်းလား။မကောင်းဘူး။နားလေလား။နားလေ။နားလေလက်ခုပ်တမ်းလေးတီးပေးလို့ရမလား။โอเคเนาะအရင်ကမှတော်တယ်။ဟောပြီเนาะဒါဆိုရင်ဆုံးဝင်ငွေ6000ပေးပြီးတဲ့ပြင်မိန်းကလေးတို့ဒီနေ့အလုတ်လောက်ရတာမပင်ပန်းဘူးလား။မပင်ပန်းဘူး။ပင်ပန်းရင်ကျွန်တော်နိုင်ငံခြားလက်ပဲခီလီသွားရင်မကောင်းလား။ အဲဝင်းဝေဆောင်မျိုးကျွန်တော်တို့အပောင်ဒီဒီ2023မှာဆိုရင်လဲဂျပန်တို့အင်ကလန်တို့ပေါ့เนาะဒါနိုင်ငံခြား level key ရရှိပါဖြစ်တယ်ခင်ဗျာเนาะဒါໃສਂဒီနေဒါနိုင်ငံခြား level key ပေါ့เนาะကျွန်တော်တို့ဗီဒီယိုပိုင်းလေးကြီးလဲရအောင်ခင်ဗျာကျွန်တော်တို့ဒီပေါ့เนาะ